ဟုတ်ကဲ့အင်ကဲအခုဒီအရှိတောင်အာရှနိုင်ငံများအသင်အာဆီယံအဖွဲ့ဝင်နိုင်ငံတည်ရဲ့ထိပ်သီးတွေစနေနေ့ဆွေးနွေးပွဲမြန်မာရေးဆွေးနွေးပွဲဟာဆိုရင်ဘလောက်ထူးခြားပါသလဲရှင်အင်ကဲပထမဆုံးထူးခြားမှုကတော့အာဆီယံအဖွဲ့အတွက်ထူးခြားမှုဖြစ်ပါတယ်အဖွဲ့ဝင်နိုင်ငံတွေရဲ့ပြည်တွင်းကိုဝန်မဆွဲဘူးဆိုတဲ့မူပေါ်မှာအခြေခံပြီးဖွဲ့စည်းထားတဲ့အာဆီယံအဖွဲ့အနေနဲ့အဖွဲ့ဝင်နိုင်ငံတခုဖြစ်တဲ့မြန်မာနိုင်ငံရဲ့ပြည်တွင်းရေးကိစ္စကိုစည်းစမ်းကွက်ပြီးတော့ဆွေးနွေးဖို့အထူးအစီအစဉ်တရားကျင်းပရဲဆိုတော့ထူးခြားတဲ့ကိစ္စဖြစ်ပါတယ်အထူးသဖြင့်ဘရူနိုင်းလိုနိုင်ငံမျိုးကအာရှအလဲရဥစ္စာဖြစ်နေတဲ့အချိန်မှာနိုင်ငံတစ်ခုရဲ့ပြည်တွင်းရေးမှာဘရူနိုင်းကနိုင်ကလည်းပဲသဲဥဆိုင်မှနိုင်ငံဖြစ်နေလို့တော့သူကဓမ္မကထလုပ်ပြီးကျင်းပဖို့ဆိုတာအတော်ခရင်တဲ့ကိစ္စပါဒါပထမထူးခြားမှုတရားဖြစ်ပါတယ်အာဆီယံရဲ့ဆုံးဖြတ်ချက် consensus ဆိုတဲ့ဘုံသဘောတူညီမှုရရင်ဘယ်လိုမှဆုံးဖြတ်ချက်မချနိုင်ပါဘူးဆိုတော့အခုမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဘုံသဘောတူညီချက်၅ရက်ချပန်းနိုင်ငံရယ်ဆိုတာလည်းပဲထူးခြားမှုတစ်ခုဖြစ်ပါတယ်ဒီလိုထူးခြားရတာကလည်းပဲအာဆီယံဟာမြန်မာနိုင်ငံကိစ္စနဲ့ပတ်သက်ပြီးတော့အဓိကဖိအားပေးခံရတဲ့အဖွဲ့အစည်းဖြစ်ပါတယ်ဒေသတွင်းအဖွဲ့အစည်းဖြစ်တဲ့ခမရိုကဒီမိုကရေစီတရားဥပဒေစိုးမိုးရေးငြိမ်းချမ်းရေးပေါ်ဆောင်မယ်လို့ပြောထားတာဒေသတွင်းမှာဘာမှမလုပ်ပါလားလူ့ဘုတာဝန်ရှိရဆိုပြီးတော့ကုလသမဂ္ဂပါဝင်နိုင်ငံတကာကတိုက်တွန်းဖိအားပေးကြတယ်တရုတ်ကလည်းပဲအာဆီယံကိုပဲခြေရန်တင်ပြီးတော့တွန်းတင်ပေးကြတာဖြစ်ပါတယ်ဒါကြောင့်ဒီလိုအထင်မှားကျင်းပနိုင်ခဲ့တာအာဆီယံအတွက်အထူးထူးခြားတဲ့ကိစ္စတရားလို့ဆိုရမှာဖြစ်ပါတယ်မသိဘူးဟုတ်ကဲ့ရှင်ဆိုတော့ဒီဘုံသဘောတူညီချက်၅ရက်နဲ့မြန်မာအချက်တဲဘလောက်ဖြည့်ရှင်းနိုင်ပါမလဲရှင်ဘလောက်ထိရောက်နိုင်ပါသလဲရှင်သူတို့ရဲ့သဘောတူညီချက်ကိုကြည့်မယ်ဆိုရင်တော့မြန်မာနိုင်ငံမှာဖြစ်ပျက်ခဲ့တဲ့အနာသိမှုအဓိကဟာဒီကိစ္စဟာဆေးအနာသိမှုကြောင့်ဖြစ်လာတာပါရွေးကောက်တင်နောက်ထားတဲ့အစွာကိုဖြုတ်ချပြီးတော့အနာသိနေပေါ့လေသူတို့ကဘယ်လိုပဲလှည့်စားပြီးတော့သုံးနှုန်းပေးမဲ့ဒီကိစ္စကိုသူတို့လုံးဝဝေဖန်ထိပါခြင်းမရှိပါဘူးဒါအပြင်လမ်းပေါ်ထွက်ပြီးဆန္ဒပြတဲ့လူငယ်တွေကလေးလေးတွေအပါအဝင်အများအပြားသိဆုံးခဲ့ရတဲ့ဒီကိစ္စနဲ့ပတ်သက်လေတစုံတစသူတို့ဝန်ထမ်းကြောင့်ဆုတ်ကြကြောင့်လည်းဘာမှဖော်ပြထားခြင်းမရှိပါဘူးအဲဆိုတော့သူတို့ရဲ့ဘော့တူညီချက်ဆိုတာဟာ PRP တောင်းဆိုတာတဲ့သမန်သူရဲ့သဘောထားကိုဖော်ပြတဲ့သဘောထားကဖြစ်နေတာတွေ့ရပါတယ်။ဒီအဓိကအပြင်စက်ဖြတ်မှုတွေကိုနှစ်ဖက်လုံးကအကြံဖက်မှုတွေကိုရရမယ်ဘာညာပြောထားရပေါ့လေ။ဆိုတော့တစ်ဖက်သက်မပြောဘူးသူကအနာပိုင်တွေဘက်ကလည်းနဲ့ကိုင်းဒီလူညိုကြီးတွေဘက်ကအကြံဖက်မှုအင်းအားအလွန်ကျုံသုံးဆွဲမှုကိုလုံးဝမပြောခဲ့ပါဘူး။အဲ့ဒါကလည်းစဉ်းစားရရဖြစ်ပါတယ်။နောက်ပြီးတော့ဆွေးနွေးဖို့ဆိုတာသူတို့ပြောထားတဲ့နောက်ပိုင်းမှာချက်သုံးမှထင်တယ်ဆွေးနွေးညှိနှိုင်းဖို့ဆွေးနွေးညှိနှိုင်းဖို့ဆိုတော့ဘယ်သူနဲ့ညှိနှိုင်းမှာလဲနိုင်ငံရေးကောင်းဆောင်တွေထိမြင့်ခံရလို့လှုပ်ပေးပါလို့မပြောဘူးဆိုတော့လူတယောက်ကိုကျိုးနေတုတ်ထားပြီးတော့မင်းနဲ့ငါဆွေးနွေးမယ်ဆိုတော့ဘယ်ဖြစ်မလဲအဲ့ဒီဟာတွေကသိအာနေချက်တွေဖြစ်လေတော့အဓိကဒီချက်တွေကိုကြည့်ရင်ပဲသိထျောက်နိုင်ပါမလားဆိုတာကတော့သံသယရှိစရာကောင်းပါတယ်မသိဘူးဟုတ်ကဲ့ပါရှင်အဲ့တော့ဒီဘုံသဘောတူညီချက်တွေကရောပြည်စုံပါသလားရှင်အငယ်ပါသင်းပါတိုက်တဲ့အချက်တွေအားလုံးပါပါရလားရှင်အဓိကတော့ကျွန်တော်ပြောခဲ့တဲ့ဟာနဲ့ဆက်နွယ်ပြီးတော့ပြောရမယ့်ကိစ္စဖြစ်ပါတယ်အဓိကအားဖြင့်အနာသိမ်းထားတာအခုဖေးဆုံးခဲ့ရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တစုံတစားပြစ်တင်ဝေဖန်တာမဟုတ်တော့မှပေါ့လေဒီကိစ္စအတွက်သူတို့ဝန်းနေတယ်ဆိုတာကိုတော့သူပြောရမှာပေါ့အဲ့ဒါပေါ်ပြသင့်တယ်လို့ထင်ပါတယ်ခင်ဗျအဲ့ဒီတစ်ခုကတော့မပါဘူးအဲဒုတိယတစ်ချက်ကတော့ဗာလဲဆိုလို့ရှိရင်အဲ့ဒီထိမ့်သိမ်းခံနေရတဲ့နိုင်ငံရေးသမားတွေကိုလွှတ်ပေးဖို့အထူးသဖြင့်အဓိကဆွေးနွေးဖို့ရခင်ဆွေးအခေါင်းဆောင်တွေဒေါန်ဆန်းစုကြည်တို့သမနာဦးဝင်းမြင့်တို့လွှတ်ပေးဖို့ဆိုတာလုံးဝမပါတော့သူတို့တတိယအချက်မှာဆွေးနွေးဖို့ဆိုတာဘယ်သူနဲ့ဆွေးနွေးရမှာလဲဆိုတာအဓိကအားနေချက်ဖြစ်နေပါတယ်ခင်ဗျအဲ့ဒါကအရေးကြီးပါပဲသူတို့ကဒါအာဆီယံကိုယ်စားလှည့်ပါလို့ပြောတဲ့ကိစ္စအာဆီယံကိုယ်စားလှည့်ကိုသူတို့လက်ခံနိုင်ပါတယ်အဲ့ဒီဟာဘာကြောင့်လဲဆိုတော့အာဆီယံကိုယ်စားလှည့်ဟာကုလသမဂ္ဂကိုယ်စားလှည့်ကအများကြီးဆက်စားတယ်ကုလသမဂ္ဂကိုယ်စားလှည့်တို့အနောက်နိုင်ငံတွေကကိုယ်စားလှည့်တို့အမေရိကန်ကိုယ်စားလှည့်တို့လာရင်တော့သူတို့ဒါအရသာစခန်းနဲ့ပြန်ပိတ်ဖိလေးဂေးပြပြောမှာပဲသူတို့ကပြင်းပြထန်တာဟာဘယ်လိုဖြစ်စင်လဲဘယ်လိုဖြစ်စင်ပြောမှာအာဆီယံဟာဘယ်တော့မှမပြောပါဘူးအဓိကအဖြစ်ခိုင်ပြင်းနေမှာဖြစ်ပျက်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပဲစဉ်းစားကြည့်ပါဒုက္ခသည်တွေထွက်ပြရတဲ့ကိစ္စဒီဘက်နိုင်ငံတွေကကိုယ်စားလှယ်ကအများကြီးပြင်းပြထန်ထန်ပြောတယ်အာဆီယံကိုယ်စားလှယ်လက်ခံလိုက်တဲ့အခါအာဆီယံအဖွဲ့ရဲ့ပြောကြားချက်ကတော့သိပ်ပြီးတော့ပြင်းပြထန်ထန်မရှိတဲ့အတွက်မြန်မာအတွက်ခံတာတယ်ဆိုတော့အခုအာဆီယံကိုကိုယ်စားလှယ်လက်ခံမယ်ဆိုတာလည်းပဲဒါဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တို့ဖက်တွက်နိုင်ပါတယ်ဒါဟာအခမ်းအနားဆုံးကိုယ်စားလှယ်သာဖြစ်မယ်ဆိုပြီးတော့ဒါလက်ခံလိုက်တာကောင်းတယ်ဆိုတော့သဘောသာဖြစ်ပါတယ်ဆိုတော့တကယ်တမ်းဘလောက်အောက်ကိုကြရတယ်ဆိုတော့အဲ့ဒါတွေကိုပြည်သူလူထုအဓိကအဖြစ်မြန်မာပြည်သူအများစုဒီမိုကရေစီလိုချင်တဲ့ပြည်သူတွေဆီယနာရှင်စနစ်ကိုဆန့်ကျင်နေတဲ့လူထုရဲ့ support တူညီမှုကြည့်ဖြူမှုကိုရပါမလားဆိုတာအရေးကြီးပါတယ်အဲ့ဒါကိုမရနိုင်ဘူးဆိုရင်တော့သိအောက်ကိုလောက်တဲ့support တူညီမှုတွေလို့ဆိုနိုင်ဖို့ခက်ခဲပါလိမ့်မယ်မသိဘူး
ဟုတ်ကဲ့အင်ကဲနောက်တစ်ခုကတော့ဒီတရုတ်ဘက်ကလည်းမြန်မာကိစ္စကိုအာဆီယံနီးလန်းနဲ့ဖြေရှင်းဖို့ဆိုပြီးတော့ဒွန်းဒွန်းတိုက်တိုက်ပြောနေတာရှိပါတယ်အင်ကဲနောက်တစ်ခုကကုလသမဂ္ဂလုံခြုံရေးကောင်စီကလည်းကုလသမဂ္ဂအတွင်းရေးမှူးချုပ်ဘက်ကလည်းဒီဟာကိုအတော်လေးမျှော်လင့်တဲ့သဘောမျိုးပြောထားတာရှိပါတယ်ဆိုတော့အခုအာဆီယံခေါင်းဆောင်တွေရဲ့ဘုံသဘောတူညီချက်အာဆီယံရဲ့ဘုံသဘောတူညီချက်အပေါ်မှာတရုတ်နဲ့နိုင်ငံတကာဘက်ကလက်ခံလာနိုင်ချေရောရှိပါသလားရှင်မောင်ဆုံးတရုတ်ကိုပြောမယ်ဆိုရင်တော့တရုတ်ကလက်ခံလာနိုင်တဲ့သဘောရှိပါတယ်။အာဆီယံဟာစောစောကပြောသလိုအနာသိမ့်တာတွေပါတယ်နဲ့သက်ပြတ်မှုတွေစွစွရဖြစ်ခဲ့တာတွေကိုဆုတ်ထားထားတာမရှိတော့တရုတ်ကလည်းပဲသူတို့ပြောချင်တဲ့လိုင်းနဲ့တလိုင်းတည်းဖြစ်နေဆိုသဘောတွေ့ရပါလိမ့်မယ်။တရုတ်တင်မကပါဘူးဒေသရင်းအင်အားကြီးနိုင်ငံတွေဖြစ်ရတဲ့ဂျပန်တို့အိန္ဒိယတို့လည်းပဲဒီသဘောထားမျိုးခက်ဆင်တင်ပဲသွားလိမ့်မယ်လို့ထင်ပါတယ်။သိပင်းပြင်းထန်ထန်မပြောဘဲနဲ့ဒါအပြော့ဆွဲနဲ့သူတို့လူလိုရကောင်းရမလားအထူးသဖြင့်တရုတ်ဆိုလို့ရှိရင်မြန်မာနိုင်ငံတွင်းမှာစီးပွားရေးအကျိုးစီးပွားရေးလည်းအများကြီးရှိနေတယ်ဒါကိုသူဘယ်လိုမှအထီးခိုက်မခံချင်ပါဘူးဆိုတော့မြန်မာနိုင်ငံမှာတစ်ဖက်ကိုပုတ်ခတ်ပြီးတော့တစ်ဖက်ကိုအစာပြေတဲ့ပုံစံမျိုးတရုတ်လုံးမှမဟုတ်ပါဘူးဒါအပြင်တရုတ်ဟာမြန်မာနိုင်ငံရဲ့တိုင်းရင်းသားလက်နက်ကိုင်အင်အားစုတွေအပေါ်မှာအများကြီးဩဇာလွှမ်းမိုးထားတဲ့ဟာဖြစ်ပါတယ်ဆိုတော့တရုတ်အနေနဲ့အဲ့ဒီအင်အားစုတွေကိုအဖိအဖော်လုပ်ပြီးတော့ပေါ့လေမြန်မာနိုင်ငံဆိုရပေါ်မှာကစားနိုင်တာလည်းရှိပါတယ်ဆိုတော့တရုတ်ကတော့အာဆီယံဒီလမ်းကြောင်းကိုခင်းပေးလိုက်တာပဲသူအတွက်တော်တော်ကောင်းတယ်အာဆီယံနဲ့ရှေ့မတွေ့နိုင်ရင်သူကနောက်တစ်ဆင့်တက်ဖို့အတွက်သူဝင်တော့ဝင်လာမယ်ပေါ့လေအစူတက်ပို့ပြီးတော့လမ်းပွင့်သွားစေတဲ့ကိစ္စလည်းဖြစ်မယ်လို့ထင်ပါတယ်ဆိုတော့ကျန်တဲ့အနောက်နိုင်ငံဒီမိုကရေစီနိုင်ငံတွေဘက်ကကြည့်ရင်တော့သူတို့ရဲ့မြုံမှန်းချက်ဟာလောက်တင်မကပါဘူးဒီဟာတွေပို့ပြီးဖြစ်စေချင်ပါလိမ့်မယ်သူတို့လည်းပဲသူတို့ပြောထားတဲ့အတိုင်းအာဆီယံကခေါ်ယူလုပ်ပေးတယ်ဆိုတာကိုအာဆီယံဟာသူတို့စကားကိုနားထောင်တာပဲသူတို့ပြောတာကိုလိုက်နာတာပဲလို့တော့ယူဆကောင်းယူဆနိုင်စရာရှိပါတယ်။ဒါပေမဲ့လည်းဒီဘက်ကဖီအားပင်းမှုတွေကတော့အာဆီယံရဲ့ကူညီဖို့ဆိုတဲ့ဒီစကားပြောနေဆောင်နေတော့ပြန်ပြီးတော့ရောပါသွားလိမ့်မယ်လို့မျှော်လင့်နေကြမရှိပါဘူးခင်ဗျာ။ဟုတ်ကဲ့ပါရှင်အဲ့တော့ဒီအခုအာဆီယံဆွေးနွေးပွဲကနေထွက်လာတဲ့ဘုံသဘောတူညီချက်၅ရက်အာဆီယံရဲ့မြန်မာရေးဆွေးနွေးပွဲမှာဆိုလို့ရှင်လေဒါအနာသိန်းစစ်တပ်ကောင်စီအကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုယ်တိုင်တက်တာပေါ့နော်ဆိုတော့ဒီဆွေးနွေးပွဲကဒီအနာသိန်းစစ်ကောင်စီရဲ့အကျိုးအမြတ်ပိုရှိဈေးသလားဒါမှမဟုတ် NUG National Unity Government ဆိုပြီးတော့ဒီဘက်ကပို့ပြီးတော့အကျိုးအမြတ်ရှိစေပါသလားဘသူတွေအမျက်ထွက်သွားပါလဲရှင်အန်ကယ်ဒီဟာကတော်တော်ဒါမြန်မာပြည်သူတွေလည်းအဲတော်လေးစိတ်ဝင်စားကြမယ်ထင်ပါတယ်အန်ကယ်ဟုတ်ကဲ့အာလောင်ကစားဝိုင်းတစ်ခုလို့ချက်ချင်းအထုနိုင်ကိုသိညာသိကြနိုင်ဖို့လွယ်တဲ့ကိစ္စတော့မဟုတ်ဘူးထင်ပါတယ်သို့တော်လည်းပဲလောလောဆယ်မှာကြည့်ရတာကဘုံချုပ်မှုကြီးမင်းအောင်နိုင်အတွက်အသက်ရှူပေါက်ထပ်ပေါက်ရသွားတယ်လို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုရင်သူကနိုင်ငံတွင်းမှာနေပြီးတော့ပြည်ပကဝိုင်းပြောနေကြတာကိုသူကနားမထောင်ဘူးခလောကနန်းလုံနေတင်းခံနေရလို့ပဲယူဆနိုင်တဲ့အခြေအနေအဆူလွတ်မြောက်သွားပါတယ်။အာဆီယံကအထူးအရေးပေါ်အစည်းအဝေးလုပ်မယ်ဆိုတဲ့ကိစ္စကိုသူကိုယ်တိုင်သူရဲ့အစားတော်ကနိုင်ငံသားဝင်ကြီးတွေပါတချို့ဆိုလွှတ်ကြရပါတယ်တချို့နိုင်ငံတွေဖိလစ်ပိန်းတို့ထိုင်းတို့ဆိုလို့ရှိရင်လာအိုစ်တို့သူကသူကိုယ်တိုင်သွားပြီးတော့တက်တယ်ရင်ဆိုင်တယ်ဆိုကြရတော့ဒါနိုင်ငံတကာရဲ့ဖီအားကိုသူကလိုက်စရောလက်ခံမှုရှိတယ်ဆိုတဲ့သဘောပြသရောက်ပါတယ်ဆိုတော့သူအတွက်အများကြီးထွက်ပေါက်ရသွားပါတယ်နောက်ပြီးတော့အာဆီယံဘက်ကလွှတ်မဲ့ကိုယ်စားလှယ်ကိုလည်းပဲသူကလက်ခံနိုင်တယ်လို့စင်ကာပူနိုင်ငံသားရဲ့စင်ကာပူဝန်ကြီးချုပ်ကပြောတာကိုတွေ့ရပါတယ်ဆိုတော့အဲ့ဒီဟာလည်းပဲသူတို့ထွက်ပေါက်ပါပဲနောက်ပြီးသူတို့အချိန်ဆွဲလို့ရတော့တာပါမသိလိတကယ်တော့သူတို့အစားတော့တစ်နှစ်တွင်းမှာလုပ်ပြပါမယ်လို့ပြောတယ်ဒါပေမဲ့အခုပဲသုံးလစီလာခဲ့ပြီဖြစ်တော့အာဆီယံကိုယ်စားလွှတ်ဖို့ကဘယ်လောက်ကြာမှာစီစဉ်နိုင်မှာလဲဘယ်တော့လွှတ်ဖြစ်မှာလဲအဲ့ဒါတွေ့မှာညှိနှိုင်းမှာ ਨੇ ဒလုံးနဲ့ကိုကုံသွားမှာဖြစ်ပါတယ်ဆိုတော့ဒီဟာကိုသူကအချိန်ပို့ပြီးတော့ဆွဲပြီးကစားနိုင်တဲ့အချိန်လည်းရတော့မှာဖြစ်ပါတယ်ဆိုတော့ဒီအမျိုးသားညီညွတ်ရေးအစိုးရပေါ့နော် National Unity Governmentအဲ့ဒီကတော့သူတို့မျော်မှန်းချက်ကတော့ဘလောက်ထိထားတယ်လဲသူတို့ရဲ့ကုသလေဖြစ်တဲ့ဒေါက်တာဆာဆာကတော့အခုအာဆီယံရဲ့ဒီဆုံးဖြတ်ချက်သဘောတူညီမှုကရကိုကျူးဆူတယ်လို့အကြံဉာဏ်အဖြစ်ကျွန်တော်သိရပါတယ်ဘလောက်ထိဆိုင်ခိုင်းမှမှာအကြီးကျူးဆူတယ်အလေးနဲ့ထားကျူးဆူတယ်ဆိုတော့ကျွန်တော်မသိနိုင်ပါဘူးကျူးဆူတယ်ဆိုတဲ့သဘောကတော့ကောက်ပါတယ်သို့တော်လည်းပဲသူတို့လူချင်းတဲ့အတိုင်းအတာရပါမလားသူတို့ဟာအာဆီယံတောင်းဆိုချက်ထဲမှာကတော့တင်ပြချက်ထဲမှာကတော့အရဖက်နဲ့ဆွေးနွေးဖို့ပေါ့လေပါတယ်ဆိုတော့သူတို့ဟာစစ်ကောင်စီနဲ့အေဝင်ဆွေးအာဆီယံကိုအမှုထားပြီးတော့ဆွေးနွေးခွင့်ရမလားရလာမယ်ဆိုရင်တော့မဆိုးဘူးလို့ပြောနိုင်ပါတယ်ဘာပဲပြောပြောသူတို့နဲ့ဓာတ်နုထားပြီးဆွေးနွေးခွင့်ရမယ်ဒါပေမဲ့သူတို့အဓိကပြောသူတို့ကိုစားပြုလို့ရမလားဒေါန်ဆန်းစုကြည်ဘာပဲနဲ့ဆိုတာလည်းပဲမေးစရာဖြစ်ပါတယ်ဆိုတော့အဓိကသူတို့ဘက်က
ရအောင်တောင်းဆိုရဖို့ကတော့အနည်းဆုံးခေါင်းဆောင်တွေကိုလှုပ်ပေးဖို့တောင်းဆိုပြီးမှသာရှင်ဆွေးနွေးမယ်ဆိုရင်သူတို့ဘက်ကလည်းပဲအကျိုးအမြတ်နိုင်ငံရရှိနိုင်တယ်လို့ယူဆရပါတယ်အထူးသဖြင့်အရေးကြီးတာပြည်သူအတွက်ဘယ်လောက်အကျိုးရှိသလဲအခုဆိုရင်ပြည်သူအတွက်အကျိုးတော်ရွက်ခဲ့ပါပြီသမိုင်းမှာဆူယိုးစကားရှိပါတယ်သမိုင်းမှာတစ်ချက်မှာခဲ့ရင်နောက်လာနောက်သားတို့တစ်ဆက်လိုက်လို့မဖြစ်ရ
ပါပြီရာဇူးကလွန်ခဲ့ပြီအဖက်ဆယ်လို့မရနိုင်သေးပါဘူးဆိုတော့ဒီမှာကိုအခုလည်းပဲထက်ကထက်ကမှားနေကြခြင်းအဖြစ်နောက်မျိုးဆက်တွေလည်းပဲအများကြီးအခုစေကောင်းဆောင်တွေရဲ့သားသမီးမြင်းမြင့်မျိုးဆက်တွေလည်းပဲဒီတန်းကလွတ်ချင်မှလွတ်မှာပါဒီလိုပဲစပီးသွားမှာဖြစ်ပါတယ်ဆိုတော့ပြည်သူလူထုရဲ့ဒဏ်ပြည်သူလူထုရဲ့ဒုက္ခကလွတ်မြောက်နိုင်မှသာလျှင်ပြည်သူတွေအတွက်အမျက်ထွက်မယ်အစာစီးရမယ်လို့ပြောရမယ်ဆိုရင်တော့ဒီဟာအရှုံးနိုင်ကိုကျူတင်တွက်ဆက်နိုင်လို့တော်ချက်လို့မရသေးဘူးအတော့ကိုအချိန်ကြာစံစားရအောင်မယ့်ကိစ္စဖြစ်တယ်လို့ပြောရမယ်ထင်ပါတယ်မသိဘူး